အားလုံးပြန်လည်ကြိုဆိုပါရစေ။ကျွန်တော်ရှေ့ဗီဒီယိုမှာတော့ဒီပန်တူးရဲ့အကြောင်းကိုပထမပိုင်းအနေနဲ့ပြောခဲ့တယ်ပေါ့နော်။အဲ့တော့ကျွန်တော်တို့ဒီပန်တူးရဲ့အကြောင်းဒုတိယပိုင်းအနေနဲ့ဆက်ပြီးတော့မပြောခင်မှာဒီပန်တူးပဲဖြစ်ဖြစ်တခြားတူးတွေပဲဖြစ်ဖြစ်သုံးတဲ့အခါမှာသိထားရမယ်ဒီ line တို့ shape တို့ပြီးတော့ကျန်တဲ့ navigation tools တွေကိုကျွန်တော်ဒီဗီဒီယိုမှာတော့ကြားပြအနေနဲ့ကျွန်တော်ပြောပြပေးမှာဖြစ်ပါတယ်။အဲ့တော့ပထမဆုံးအနေနဲ့ဒီ line နဲ့ shape တွေရဲ့ဒီဖွဲ့စည်းပုံတွေပေါ့နော်အဲ့တော့ line နဲ့ shape တွေကဘယ်ကနေပြီးတော့ဖြစ်လာလဲဆိုလို့ရှိရင်ကျွန်တော်တို့အဆက်တစ်ဆက်ပေါ့နော်အဆက်တစ်ဆက် dot ပဲဖြစ်ဖြစ် point ပဲဖြစ်ဖြစ်ပေါ့နော်သူဟိုအဲ့လိုမျိုးခေါ်ရဲပေါ့နော် dot လို့လည်းခေါ်ရဲ point လို့လည်းခေါ်ရဲဘာပဲဖြစ်ဖြစ်သူကအဆက်တစ်ဆက်ပဲပေါ့နော်အဆက်တစ်ဆက်ကနေပြီးတော့စပြီးတော့ဖြစ်လာကြတယ်ပေါ့အဲ့တော့အဆက်တစ်ဆက်ပဲကျွန်တော်တို့ရှိမှဆိုရင်သူမှာဘာမှမရှိဘူးဒါအဆက်တစ်ဆက်ပဲဖြစ်တယ်ပေါ့နော်တကယ်လို့ဒါကျွန်တော်တို့အဆက်တစ်ဆက်မဟုတ်ဘဲနဲ့ဒီမှာဆိုရင်အဆက်နှစ်ဆက်ဖြစ်သွားတယ်ပေါ့နော်အဆက်နှစ်ဆက်ဖြစ်သွားမယ်ပြီးတော့အဲ့ဒီအဆက်နှစ်ဆက်ကိုမှကျွန်တော်တို့ကဒီဘက်မှာလိုမျိုးဆက်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ line တွေကိုရတယ်ပေါ့နော်โอเคအဲ့တော့ကျွန်တော်တို့အဆက်တစ်ဆက်ဆိုရင်အဆက်တစ်ဆက်ပဲဖြစ်မယ်အဆက်နှစ်ဆက်ကိုဆက်တဲ့အချိန်ကျရင် line တွေရလာမယ်ပေါ့အဲ့တော့နောက်တစ်ခုကကျတော့ကျွန်တော်တို့ကအဆက်နှစ်ဆက်မကတော့ဘူးပေါ့နော်အဆက်နှစ်ဆက်ထက်ပိုတဲ့အဆက်တွေပေါ့နော်အဆက်နှစ်ဆက်ထက်ပိုပြီးတော့ပိုတဲ့အဆက်တွေကပေါ့အဲ့လိုမျိုးတစ်ခုနဲ့တစ်ခုချိတ်ဆက်တဲ့အခါကြလို့ရှိရင် shape တွေရလာတယ်ပေါ့နော်โอเคအဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်အဆက်30ရှိတယ်ပေါ့နော်အဆက်က30ရှိတယ်အဲ့ဒီအဆက်30ကိုကျွန်တော်တို့ကတစ်ခုနဲ့တစ်ခုချိတ်ဆက်လိုက်တယ်ပေါ့နော်တစ်ခုနဲ့တစ်ခုချိတ်ဆက်လိုက်တဲ့အခါမှာအခုလိုမျိုး shape တွေရလာတယ်ပေါ့โอเคအဲ့တော့ကျွန်တော်တစ်ချက်ပြပေးမယ်ကျွန်တော်ဒီမှာဆိုရင်အဆက်30ရှိတယ်ပေါ့အဆက်30ကိုကျွန်တော်ဒီကနေပြီးတော့တစ်ဆက်ချလိုက်တယ်ပြီးလို့ရှိရင်ဒီမှာတစ်ဆက်ချတယ်ပြီးတော့ဒီမှာတစ်ဆက်ချတယ်ပြီးတော့ဒီမှာတစ်ဆက်ထပ်ချတယ်အဲ့တော့ဒီအဆက်30ကိုကျွန်တော်တို့ကဆက်သွယ်ပေးလိုက်တယ်ပေါ့နော်အဆက်30ကိုဆက်သွယ်ပေးလိုက်တယ်ဒါပေမဲ့လို့ဒီအချိန်လေးမှာကျွန်တော်တို့က shape ဖြစ်မလာသေးဘူးပေါ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကဒီလွတ်နေတဲ့အလယ်ကောင်မှာဘာမှမဖြစ်ရသေးဘူးအခုပုံစံနဲ့ကြည့်မှဆိုလို့ရှိရင်သူကဒီမှာမြင်းချောင်းတွေပဲရှိသေးတယ်ပေါ့နော် line တွေအဖြစ်ပဲရှိသေးတယ်သူက shape တစ်ခုဖြစ်မလာသေးဘူးပေါ့နော်တကယ်လို့သာကျွန်တော်တို့ကဒါကို shape တစ်ခုဖြစ်လာစေချင်တယ်ဆိုလို့ရှိရင်ဒီအလယ်ကောင်မှာအယောင်တစ်ခုခုဖြည့်လိုက်မှရမယ်ပေါ့နော်ဥပမာအနေနဲ့ကျွန်တော်တို့ခုလိုမျိုးအယောင်ဖြည့်လိုက်ခါမှာပဲဒါ shape တစ်ခုဖြစ်လာမယ်ပေါ့အဲ့လိုမျိုးပဲကျွန်တော်ဒီအောက်မှာဆိုလို့ရှိရင်လည်းအဆက်40ပေါ့နော်အဆက်40ကိုကျွန်တော်တို့ကတစ်ဆက်နဲ့တစ်ဆက်ကိုဆက်လိုက်မယ်ပေါ့အဆက်တစ်ဆက်ဒီမှာတစ်ဆက်ဒီမှာတစ်ခုဒီမှာတစ်ခုဒီမှာတစ်ခုကျွန်တော်တို့ကဒီမှာဆိုရင်စားမှတ်နဲ့ဒီကစားမှာပေါ့နော်စားမှတ်နဲ့ကျွန်တော်တို့ကစုံမှတ်နဲ့ကိုပြန်ပြီးတော့စုံလိုက်တယ်ပေါ့နော်စားမှတ်နဲ့စုံမှတ်နဲ့ကကျွန်တော်တို့ဒီ location တစ်ခုထဲမှာပဲရှိတယ်ပေါ့နော်အဲ့လိုမျိုးဆက်လိုက်တယ်ပြီးတော့ဒီအလဲကောင်မှာကျွန်တော်တို့ကအယောင်တစ်ခုခုဖြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့က shape တွေရလာတယ်ပေါ့အဲ့တော့အဆက်40မှာမဟုတ်ဘူးအဆက်50တိ60တိအဲ့လိုမျိုးတစ်ခုနဲ့တစ်ခုဆက်လိုက်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ကအခုလိုမျိုး shape တွေဖြစ်လာတယ်ပေါ့အဲ့တော့ line နဲ့ shape တွေကကျွန်တော်တို့ခုနကပြောခဲ့တဲ့အတိုင်းပဲ line နဲ့ shape တွေကကျွန်တော်တို့အဆက်တစ်ဆက်ကနေစပြီးတော့ဖြစ်လာကြတယ်ပေါ့နော် line နဲ့ shape နဲ့မှမဟုတ်ဘူးshape တဲ့ပို့ပြီးတော့တဆင့်တက်သွားလို့ရှိရင်ကျွန်တော်တို့အလင်းမောင်းသဘောတရားတွေပါလာပြီးတော့ကျွန်တော်တို့ found လို့ခေါ်တဲ့ဒီဒူးတွေရှိတဲ့ပုံသဏ္ဍာန်တွေအဲ့ဒီမှာတဆင့်ကျွန်တော်တို့ perspective တွေပါတယ်ပေါ့နော်အဲ့တော့ဘာပဲဖြစ်နေအကုန်လုံးကကျွန်တော်တို့အဆက်တစ်ဆက်ကနေပဲစပြီးတော့အစပြုတယ်ပေါ့နော်အဲကြောင့်မလို့စကားတစ်ခုလည်းရှိရပေါ့နော် everything starts from a dot ဆိုတဲ့စကားလည်းရှိရပေါ့နော်အရာအလုံးကအဆက်တစ်ဆက်ကနေအစပြုကြတယ်ပေါ့ okay အဲ့လိုဆိုရင်တော့ကျွန်တော်တို့ဒီ line နဲ့ shape တွေရဲ့အကြောင်းကိုသိသွားပြီလို့ထင်ပါတယ်နောက်ထပ်တစ်ခုကကျတော့ကျွန်တော်တို့ဒီ navigation tools တွေပေါ့နော်navigation tools တွေကဘယ် tools ပဲသုံးလို့ပေါ့နော်ကျွန်တော်တို့ဒီ2 box တဲ့2 panel ထဲမှာဆိုလို့ရှိရင်တခြားဘယ် tools တွေပဲသုံးဒီ navigation tools တွေကအများအားမဖြစ်မနေသုံးနေရတယ်ပေါ့နော်ကျွန်တော် navigation tools ဆိုတာကကျွန်တော်ဒီ hand tool လို့ပြီးတော့ဒီဘက်က zoom tool လို့ပြောတာဖြစ်တယ်ပေါ့ပထမဆုံး tool တစ်ခုအနေနဲ့ကျွန်တော် hand tool ကိုပြောပြပါမယ်hand tool ကကြတော့ဒီမှာပေါ့နော်ဒီ2 box ရဲ့2 panel ရဲ့ကျွန်တော်ဒီအောက်ဆုံးလေးမှာရှိရပေါ့နော် hand tool သူ့ရဲ့ shortcut က H ဖြစ်တယ်ပေါ့နော်သူက hand ဆိုတော့
hand ဆိုတော့ h ကိုအတူအောင်ယူထားတယ်ပေါ့ကျွန်တော်တို့ကဒီကနေပြီးတော့click နှိပ်လိုက်လို့ရှိရင်လည်းရတယ်ဒါမှမဟုတ် keyboard ကနေ h ကိုနှိပ်လိုက်ရင်လည်းရတယ်ပေါ့နော် okay အဲ့တော့ကျွန်တော်ဒီကနေပြီးတော့ select ပေးလိုက်တယ်အဲ့တော့အခုလိုမျိုးလက်ဝါးပုံစံဒီ icon လေးပြောင်းသွားတယ်ပေါ့နော်သူကဘာလုပ်လို့ရလဲဆိုတော့ကျွန်တော်တို့ရဲ့ဒါ canvas ပေါ့နော်ဒါဆိုရင် canvas ဖြစ်တယ်ဒီ canvas ကိုကျွန်တော်တို့ကကြိုက်တယ်လို့ရွှေ့လို့နေရာရွှေ့လို့ရတယ်ပေါ့နော်နေရာရွှေ့လို့ရတယ်တကယ်လို့ကျွန်တော်တို့ရဲ့မြင်ကွင်းကအခုလိုမျိုးကြီးနေမှာဆိုလို့ရှိရင်ကျွန်တော်တို့ကတနေရာနဲ့တနေရာကိုအခုလိုမျိုးရွှေ့ပြီးတော့ဒီ hand tool လေးနဲ့ရွှေ့ပြီးတော့ကြည့်လို့ရတယ်ပေါ့ okay အဲ့တော့ခုနကပြောခဲ့တဲ့အတိုင်းပဲကျွန်တော်တို့ကtool တစ်ခုခုသုံးနေမယ်တခြားတူဥပမာဒီပန်တူပေါ့နော်ပန်တူသုံးနေမယ်ပန်တူသုံးနေတဲ့အချိန်မှာကျွန်တော်တို့ကတခြားတနေရာရာကိုပြောင်းပြီးတော့ကြည့်နေတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ hand tool လေးကိုယူပြီးတော့ကြည့်လိုက်လို့ရတယ်ပေါ့နော်ဒီကနေသွားယူတာပဲဖြစ်ဖြစ် keyboard ကနေ h ကိုနှိပ်ပြီးတော့hand tool ကိုလည်းယူပြီးတော့ကြည့်လို့ရတယ်ပေါ့နော် okay အဲ့တော့အခုလိုမျိုးဒီ tools တစ်ခုခုသုံးနေတဲ့အချိန်မှာဒီလိုမျိုးဒီ hand tool ကိုဒီ mouse နဲ့ selection သွားယူတာကတကယ်တမ်းကျတော့အဆင်မပြေဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့ဥပမာနေရကျွန်တော်အခုဒီမှာ pen tool သုံးနေတယ်ပေါ့နော် pen tool သုံးနေတယ်pen tool သုံးနေတယ်ဒါကျွန်တော်ဆွဲနေတာအကုန်လုံးမပြီးသေးဘူးပေါ့နော်ကျွန်တော်ဆွဲနေတန်းလိုက်နေကျွန်တော်တခြားနေရာကိုကြည့်နေတဲ့အတွက်ကြောင့်မလို့ကျွန်တော် hand tool ကိုဒီ shortcut နဲ့ keyboard က h ကိုနှိပ်ပြီးတော့ယူလိုက်တယ်ပေါ့နော် hand tool ကိုယူလိုက်တယ်ဒါကျွန်တော်တခြားနေရာကိုရွှေ့ပြီးတော့ကြည့်တယ်တခြားနေရာကိုတော့ရွှေ့ပြီးတော့ကြည့်လို့ရသွားတယ်ဒါပေမဲ့လို့ကျွန်တော်ရဲ့ဒီ pen tool ဆွဲနေတန်းလန်းလက်စာဒီမှာမရှိတော့ဘူးเนาะပြတ်သွားပြီကျွန်တော် pen tool ကိုပြန်ယူလိုက်ပြင်မဲ့လဲ pen tool ကိုပြန်ယူလိုက်ပြင်မဲ့လဲခုနကလိုမျိုးမဖြစ်တော့ဘူးပေါ့เนาะအခုမှဒီမှာကျွန်တော်ပြန်ထားမယ်ဆိုရင်ဒါ pen tool ကအတစ်ကြီးပြန်ဖြစ်သွားတယ်ပေါ့เนาะခုနကလိုမျိုးတစ်ဆက်တည်းမဖြစ်တော့ဘူးအဲ့တော့အဲ့ဒါကိုအဆင်ပြေအောင်ကျွန်တော်တို့က hand tool ကိုဘယ်လိုမျိုးသုံးမလဲဆိုတော့ကျွန်တော်အခု pen tool ပဲဒီမှာသုံးနေတယ် pen tool ပဲသုံးနေတယ်သုံးနေတဲ့အချိန်မှာကျွန်တော်တို့ဒီ pen tool သုံးတဲ့စာကိုလည်းကျွန်တော်တို့ကလက်စာပြတ်မသွားစေခြင်းပေါ့နော်လက်စာပြတ်မသွားစေခြင်း hand tool ကိုလည်းယူခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့ကဒီကနေပြီးတော့လည်းတွားပြီးတော့ယူစရာမလိုပြီးတော့ keyboard ကနေ h ကိုဒီ shortcut အနေနဲ့လည်းအဲ့လိုမျိုးယူစရာမလိုဘူးပေါ့နော်ဘယ်လိုမျိုးယူရမလဲဆိုတော့ကျွန်တော်တို့ဒီ keyboard ကနေပြီးတော့ space bar ပေါ့နော် space bar ကိုဒီဖိလိုက်မယ်ဆိုလို့ရှိရင်ဒါ hand tool ကိုသူက temporarily on ပေးလိုက်တယ်ပေါ့နော်ဒီမှာကျွန်တော်တို့ဒီအခုဆိုရင်ကျွန်တော်ဒီ keyboard ကနေပြီးတော့ space bar လေးကိုဖိထားတယ်ဒါဆိုရင် hand tool လေးကအလိုလိုထွက်လာတယ်ဒါဆိုရင်ကိုကြိုက်တဲ့နေရာပြောင်းလို့ရတယ်ပြီးတော့ပြန်ကျွန်တော်ခုနက pen tool ကိုပြန်ပြီးတော့လိုချင်တယ်ဆိုလို့ရှိရင်လည်းရတယ်ဒီလက်ကနေပြီးတော့ဒီ space bar ကိုလွှတ်လိုက်ပါတော့ဒါဆိုရင် pen tool ကသူငကိုအတိုင်းပြန်ပြီးတော့ရတယ်ပေါ့နော်ပြီးတော့ရွှေ့ခြင်း space bar လေးကိုဖိလိုက် okay hand tool ကအဲ့လိုမျိုးအလုပ်လုပ်တယ်ပေါ့နော် hand tool ရဲ့အလုပ်လုပ်ပုံကတော့သူကဒါလောက်ပါပဲเนาะနောက်တစ်ခုကကြတော့ကျွန်တော် zoom tool ပေါ့ zoom tool ကကြတော့လေကျွန်တော်ဒီမှာ 2 box ရဲ့ဒီ 2 box ရဲ့အောက်ဆုံးမှာရှိရပါတော့အောက်ဆုံးမှာရှိတဲ့ဒီ hand tool လေးရဲ့ဘေးမှာပေါ့သူက zoom ဆိုတဲ့အတိုင်းသူ့ရဲ့ shortcut ကကြတော့ z ဖြစ်တယ်ပေါ့နော်အဲ့ကျွန်တော်ဒီမှာဒီ mouse ကလေးနဲ့ click နှိပ်ပြီးတော့ဒီ zoom tool ကိုယူလိုက်တယ်keyboard ကနေ shortcut အနေနဲ့ z ကိုနှိပ်ပြီးတော့ယူလို့လည်းရပါတယ်အဲ့တော့ zoom tool ကဘယ်လိုမျိုးအလုပ်လုပ်တာလဲဆိုတော့ zoom ဆိုတဲ့အတိုင်းသူကခြုံမယ်ချက်မယ်ပေါ့နော်မြင်ကွင်းကိုခြုံမယ်ချက်မယ် zoom in လုပ်မယ် zoom out လုပ်မယ်ပေါ့နော်အဲ့တော့ပထမတစ်ခုအနေနဲ့သူက zoom ကဘယ်လိုမျိုး zoom tool ကဘယ်လိုမျိုးအလုပ်လုပ်လဲဆိုတော့သူ့ရဲ့ function ကတော့သူ့ shortcut တွေအနေနဲ့သုံးတာဒီ5မျိုးလောက်ရှိတယ်ပေါ့နော်အဲ့တော့ပထမတစ်မျိုးကဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ zoom tool ကိုယူလိုက်တယ် zoom tool ကိုယူလိုက်တဲ့အချိန်မှာကျွန်တော်တို့ဒီ mouse pointer ကဒီ icon လေးကဒီအပေါင်းလက္ခဏာလေးနဲ့ပေါ့နော်မှန်ဘလူးပုံစံတဲမှာဒီအပေါင်းလက္ခဏာလေးဖြစ်သွားတယ်ပေါ့အဲ့တော့အပေါင်းလက္ခဏာဘာဖြစ်တာလဲဆိုတော့ကျွန်တော်တို့ zoom in ဖြစ်တာပေါ့နော် zoom in ဆိုတာကကျွန်တော်တို့ zoom ကိုချဲ့လိုက်တာပေါ့နော် zoom ကိုချဲ့လိုက်တာအဲ့တော့ကျွန်တော်တို့ zoom 2ကိုယူရဲပြီးရင်လက်ကနေဘာမှနှိပ်စရာမလိုဘူးဒီ keyboard ကိုပေါ့နော် keyboard ကိုဘာမှနှိပ်စရာမလိုဘူးဘာမှမနှိပ်ဘဲနဲ့သူကဒီလိုမျိုးလေးပေါ်နေမယ်အဲ့ဒီအချိန်မှာကျွန်တော်တို့ကဒီ mouse ကနေပေါ့နော် mouse ကနေ left click ကိုကျွန်တော်တို့တစ်ချက်နှိပ်လိုက်မယ်ဆိုလို့ရှိရင်အခုလိုမျိုးကျယ်လာတယ်ပေါ့နော်ကျွန်တော်တို့ဒီမြင်ကွင်းကကျွန်တော်တို့စီကိုကျယ်လာတယ်ပေါ့ဒါကတော့မြင်ကွင်းချဲ့တာပေါ့နော်အဲ့တော့ဒီ zoom 2ကိုယူလိုက်တဲ့အချိန်မှာသူက auto ဒီမြင်ကွင်းချဲ့တဲ့ပုံစံလေးဖြစ်နေတယ်
တကယ်လို့မြင်ကွင်းပြန်ချုံမြင်တယ်ဆိုလို့ရှိရင်ကြတော့ကျွန်တော် keyboard ကနေပြီးတော့ order လေးကိုဖိလိုက်ရမယ်။ keyboard ကနေ order လေးကိုဖိလိုက်တယ်ပြီးတော့အဲ့ဒီအချိန်မှာကျွန်တော်ဒီ mouse pointer မှာဆိုရင်ဒီအနှုတ်လက္ခဏာလေးဖြစ်နေတာကိုတွေ့မှာပေါ့နော်အနှုတ်လက္ခဏာပါလဲဆိုတော့ကျွန်တော် zoom out ကိုပြောတာပေါ့နော် zoom out ကိုဆိုလိုတာဖြစ်တယ်အဲ့တော့ကျွန်တော် click တစ်ချက်နှိပ်လိုက်မယ်ဆိုလို့ရှိရင်တဖြည်းဖြည်းနဲ့ zoom out ဖြစ်သွားတာကိုတွေ့ရမယ်ပေါ့နော်မြင်ကွင်းကကျွန်တော်တို့ ਨੇ ဝေးသွားတယ်ပေါ့ကျွန်တော် order ကိုပြန်လွှတ်လိုက်မယ်ဆိုလို့ရှိရင်ဒါအပေါင်းလက္ခဏာလေးပြန်ဖြစ်သွားမယ်ပြီးရင် click တစ်ချက်နှိပ်မယ်ဆိုရင် zoom in ပြန်ဖြစ်လာတယ်ပေါ့နော်အဲ့တော့ဒါကတော့ဒီ zoom 2ကိုသုံးတဲ့ဒီပထမဆုံးတစ်ချက်ပေါ့နော်နောက်တစ်ချက်ကကျွန်တော်တို့ဘယ်လိုမျိုးသုံးလို့ရလဲဆိုတော့zoom 2ကလည်းကျွန်တော်တို့ခုနကလိုမျိုးဒီ hand tool လိုပဲပေါ့နော်ကျွန်တော်တို့ဒီတခြား tool တစ်ခုခုသုံးနေတယ်ပေါ့ဥပမာအနေနဲ့ကျွန်တော် pen tool သုံးနေတဲ့အချိန်မှာဆိုလို့ရှိရင်ကျွန်တော် zoom 2ကိုzoom ချဲ့ခြင်းလို့ဆိုပြီးတော့ zoom 2ကိုတွားယူလိုက်လို့ရှိရင်ကျွန်တော်ဒီက zoom 2ကိုယူလိုက်လို့ရှိရင်ဒီမှာကျွန်တော် pen tool ဆွဲနေတဲ့လက်စာကပြတ်သွားတယ်ပေါ့โอเคအဲ့တော့ zoom 2ကိုကျွန်တော်တခြား shortcut တွေနဲ့ယူလို့ရတယ်ပေါ့နော်အဲ့တော့တခြားနည်းလမ်းတစ်ခုကကြတော့ကျွန်တော်အခုဒီမှာကျွန်တော် pen tool သုံးနေတယ်ပေါ့အဲ့တော့မြင်ကွင်းကိုချဲ့ခြင်းတယ်ပေါ့ zoom in လုပ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့က shortcut အနေနဲ့ဆိုရင် keyboard ကနေပြီးတော့ control ကိုဖိထားရမယ်ပေါ့ keyboard ကနေ control ကိုဖိထားရမယ်နောက်တစ်ခုကကြတော့ space bar ကိုလည်းဖိထား key နှစ်ခုပေါ့နော် key နှစ်ခုကိုတွဲပြီးတော့တပြိုင်တည်းဖိထားရမယ်အဲ့ဒီချိန်ကြလို့ရှိရင်ကျွန်တော်တို့ဒီမှာ zoom tool လေး on လာတာကိုတွေ့ရမယ်ပေါ့နော် zoom tool လေး on လာတာကိုတွေ့ရမယ်ပြီးတော့အပေါင်းလက္ခဏာလေးဖြစ်နေတာကိုလည်းတွေ့ရမယ်အဲ့တော့ကျွန်တော်တို့က click တစ်ချက်စီနှိပ်မှဆိုရင် zoom in ဖြစ်လာတယ်ပေါ့နော် zoom in ဖြစ်လာတယ်ကျွန်တော်တို့က zoom out ပြန်ဖြစ်ချင်တယ်ဆိုလို့ရှိရင်ကြတော့ key ကနှစ်ခုလည်းမရတော့ဘူးအဲ့တော့ဘာ key တွေလဲဆိုတော့ control ရယ် space bar ရယ်ပြီးတော့ order ရယ်ပေါ့နော်အဲ့တော့ zoom in မှာဆိုလို့ရှိရင် control ရယ် space bar ရယ်zoom out မှာကြတော့နောက်ထပ် order key တစ်ခုပါထပ်ပေါင်းပြီးတော့ control ရယ် order ရယ် space bar ရယ်ဆိုပြီးတော့ကျွန်တော်တို့ကသုံးခုပေါင်းပြီးတော့တပြိုင်တည်းနှိပ်လိုက်ရတယ်အဲ့ဒီချိန်ကြလို့ရှိရင်ကျွန်တော်တို့ဒီ mouse pointer မှာ icon လေးကအနှုတ်လက္ခဏာလေးဖြစ်နေလိမ့်မယ်ပေါ့နော်အဲ့ဒီချိန်ကြမှာ click တစ်ချက်စီနှိပ်မှဆိုလို့ရှိရင် zoom out ဖြစ်သွားတာကိုတွေ့ရမယ်ပေါ့ okay အဲ့တော့ကျွန်တော်တို့ဒီ zoom in နဲ့ zoom out တွေကကြတော့ကျွန်တော်တို့အခုအသုံးပြုနေတဲ့နည်းလမ်းမှာဆိုရင် zoom in နဲ့ zoom out တွေကသူက percentage နဲ့တိုးတာဖြစ်တယ်ပေါ့နော်အဲ့ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ဒီမှာဒီအောက်လေးမှာပေါ့နော်ဒီအောက်လေးမှာတစ်ချက်ကြည့်လိုက်မယ်ဆိုလို့ရှိရင်သူ့ရဲ့ဒီမြင်ကွင်းရဲ့ percentage က25% ပေါ့နော်25ရာနှုန်းရှိတယ်25ရာနှုန်းရှိတာကိုကျွန်တော်တို့ကတကယ်လို့control ရဲ့ space bar ဖိပြီးတော့ zoom in လုပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တစ်ချက်နှိပ်လိုက်မယ်ဆိုလို့ရှိရင်ခုနက26ကနေပြီးတော့ဒီမှာ 33.33% ပေါ့နော်အဲ့လောက်ဖြစ်သွားတယ်နောက်တစ်ချက်ထပ်နှိပ်မယ်ဆိုရင် 50% ဖြစ်တယ်နောက်တစ်ချက်ထပ်နှိပ်မယ်ဆိုရင်ဒီမှာ 66.67% ပေါ့နော်နောက်တစ်ချက်ထပ်နှိပ်မယ်ဆိုရင် 100% နောက်တစ်ချက်ဆိုရင် 150% နောက်တစ်ချက်ဆိုရင် 200% အဲ့လိုမျိုးပေါ့နော်သူကဒီ zoom က zoom in ပဲလုပ်လို့ zoom out ပဲလုပ်လို့အဲ့လိုမျိုးသူက percentage နဲ့တူသွားတာရော့သွားတာဖြစ်တယ်ပေါ့နော်ကျွန်တော်အခု zoom out ပြန်လုပ်မယ်ဆိုလို့ရှိရင်လည်းသူကဒီမှာ percentage နဲ့ရော့သွားတာဖြစ်တယ်ပေါ့ okay အဲ့တော့ဒါဒုတိယနည်းလမ်းပေါ့နော်နောက်ထပ်တတိယနည်းလမ်းကကြတော့ကျွန်တော်တို့ခုနကလိုမျိုးပဲcontrol နဲ့ space bar နဲ့ကိုဖိထားတယ် okay control နဲ့ space bar နဲ့ကိုဖိထားတယ်mouse pointer မှာဆိုရင်အပေါင်းလက္ခဏာလေးဖြစ်နေတယ်အခုခါမှာကြတော့ကျွန်တော်တို့က click တစ်ချက်ချင်းစီမနှိပ်တော့ click တစ်ချက်ချင်းစီမနှိပ်ဘဲနဲ့ကျွန်တော်တို့ကဒီ mouse ကနေပြီးတော့ left click လေးကိုဖိထားမယ်ပေါ့နော်ဖိထားမယ် okay ဒါဆိုရင်ကျွန်တော်တို့အခုလိုမျိုးတိုးလာတာကိုတွေ့ရမယ်တကယ်လို့order key လေးကိုပါတွဲပြီးတော့နှိပ်မယ်ပြီးရင် left click ကိုဖိထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ zoom out ဖြစ်သွားတာကိုတွေ့ရမယ်ပေါ့နော်အဲ့တော့ဒါကကြတော့သူကဒီအခုလိုမျိုးပေါ့နော်တနေရာတွေကနေပြီး zoom in zoom out ဖြစ်သွားတာပေါ့အဲ့တော့နောက်တစ်ခုကကြတော့ control နဲ့ space bar နဲ့ကိုပဲဖိထားမယ်ပြီးတော့ left click ကိုဖိပြီးတော့ကြတော့ကျွန်တော်တို့ကညာဘက်ကိုဆွဲဖိပြီးတော့ညာဘက်ကိုဆွဲလိုက် okay ဒါဆိုရင်ကျွန်တော်တို့စိတ်ကြချဲ့လို့ရတယ်ပြီးလို့ရှိရင်zoom out ပြန်ဖြစ်ချင်တယ်ဆိုလို့ရှိရင် order key လေးကိုပါတွဲနှိပ်မယ် control ရဲ့ order space bar ရဲ့3ခုလုံးတွဲနှိပ်ပြီးတော့တွဲနှိပ်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဘယ်ဘက်ကိုပြန်ဆွဲမယ်ဆိုလို့ရှိရင်ဒါ zoom out ဖြစ်သွားတယ်ပေါ့နော် okay
အဲ့တော့ဒါနောက်ထပ်နီလန်တစ်ခုပေါ့နော်အဲ့တော့ zoom in zoom out လုပ်တဲ့အခါမှာနောက်ထပ်နီလန်တစ်ခုလည်းရှိသေးတယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့ကျွန်တော် control ရဲ့ plus ရဲ့ပေါ့နော် control ရဲ့ plus ရဲ့ဆိုရင်ဒါ zoom in ဖြစ်လာမယ် control ရဲ့ minus ရဲ့ဆိုရင် zoom out ဖြစ်လာမယ်ပေါ့ okay ပြီးနောက်ထပ်အဆင်ပြေတဲ့နီလန်တစ်ခုကကြတော့ကျွန်တော်တို့ order key တစ်ခုလေးကိုပဲဖိထားမယ်ပေါ့ order key တစ်ခုလေးကိုပဲဖိထားမယ်ပြီးလို့ရှိရင်mouse ကနေပြီးတော့ကျွန်တော်တို့ဒီ mouse ဒီ scroll wheel ပေါ့နော် scroll wheel လေးကိုကျွန်တော်တို့အပေါ်တင်လိုက်မယ်ဆိုရင်ဒါ zoom in ဖြစ်လာမယ်အောက်ကိုဆွဲချမယ်ဆိုရင် zoom out ဖြစ်သွားမယ် okay အဲ့တော့ဒီနီလန်လေးကတော်တော်အဆင်ပြေတယ်ပေါ့နော်တော်တော်အဆင်ပြေအဲ့တော့ zoom in zoom out လုပ်တဲ့အခါမှာအဲ့လိုမျိုးနီလန်တွေအများကြီးရှိတယ်ပေါ့နော်ကိုအဆင်ပြေတဲ့နီလန်နဲ့သုံးလို့ရပါတယ် okay အဲ့လောက်ဆိုရင်ကျွန်တော်ဒီဗီဒီယိုမှာဆိုရင်ကျွန်တော် line နဲ့ shape တွေအကြောင်းနေပြီးတော့ဒီ navigation tools တွေရဲ့အကြောင်းတွေကိုကျွန်တော်တို့ဒီနားလည်လောက်ပြီးတော့ထင်ပါတယ်ကျွန်တော်နောက်ထပ်ဗီဒီယိုမှာဆိုလို့ရှိရင်ကျွန်တော်ဘန်တူးရဲ့အကြောင်းကိုဒီဒုတိယပိုင်းအနေနဲ့ဆက်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်အဲအကြောင်းမလို့နောက်ထပ်ဗီဒီယိုလည်းဆက်ပြီးတော့စောင့်နေပေးပါဦးအားလုံးကိုကျေးဇူးတင်ပါတယ်